အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ကိုလတ်ပါဒီကနေ့ကျွန်တော်မျှဝေပေးမယ့်အကြောင်းအရာလေးကတော့မြတ်စွာဘုရားဟောကြားခဲ့တဲ့စီးပွားအောင်မြင်ရေးနည်းလမ်းပါလူတိုင်းလူတိုင်းချမ်းသာခြင်းကြတယ်အခုမှမဟုတ်ပါဘူးဟိုးရှိရှိတုန်းကတည်းကပါမြတ်စွာဘုရားလက်ထက်ကောလိယတိုင်းကကရပတမြို့မှာဒီကဇာနုဆိုတဲ့ပုဂ္ဂိုလ်ကမြတ်စွာဘုရားကိုဒီလိုလျှောက်တယ်ဒီဘွားမှာချမ်းချမ်းသာသာနေခြင်းပါတယ်အဲ့ဒီလိုဖြစ်အောင်လုပ်နိုင်တဲ့နည်းလမ်းများရှိပါသလားတဲ့မြတ်စွာဘုရားကလည်းရှိတယ်လို့ပြန်ဖြေတယ်ဒီဘွားအတွက်ဟိတတုခအခြေအနေခေါင်းတွင်နဲ့ချမ်းသာတုခကိုရရှိနိုင်တဲ့အချက်၄ချက်ရှိတယ်လို့ပြန်လည်ဟောကြားတယ်အဲ့ဒါကတော့နံပါတ်1ဥဌာဏတံပတ်တာလို့ခေါ်တယ်ကိုလှုပ်တဲ့လုပ်ငန်းနဲ့ပတ်သက်ပြီးကြိုးကြိုးစားစားတက်တက်ကြွကြွလုပ်ကံရမယ်လို့အတိပ္ပယ်ရတယ်ကျိုးစားတိုင်းရသလားဆိုတော့မရပါဘူးတဲ့ဒက္ခလုပ်ငန်းကျွမ်းကျင်မှုရှိရမယ်အနာလတဆွဲကောင်းမှုရှိရမယ်ဥပါယဝီမန္တနိစနစ်ရှိရမယ်တဲ့ဒါကြောင့်ကျိုးစားရုံတစ်ခုတည်းနဲ့လေလုပ်ငန်းတစ်ခုအောင်မြင်မှုမရနိုင်ပါဘူးအဲ့ကျိုးစားမှုအထဲမှာအရေးကြီးဆုံးအချက်၃ချက်ဖြစ်တဲ့လုပ်ငန်းကျွမ်းကျင်မှုရယ်ဆွဲကောင်းမှုရယ်နိစနစ်ရယ်ကလည်းအရေးကြီးပါတယ်ဒါလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကမြတ်စွာဘုရားကိုယ်တိုင်စီးပွားရေးမှာအောင်မြင်ဖို့နည်းလမ်းတွေကိုညွှန်ပြထားတာပါ။ထပ်ပြောပါမယ်။ကိုယ့်ရဲ့အလုပ်အောင်မြင်ဖို့ဆိုရင်လုပ်ငန်းကျွမ်းကျင်မှုဇွဲကောင်းမှုနဲ့နေစနစ်အဲ့ဒီ၃ရပ်ကိုပေါင်းစပ်ထားမှသာကိုယ့်ရဲ့လုပ်ငန်းအောင်မြင်နိုင်မှာဖြစ်ပါတယ်။နံပါတ်1အချက်ကတော့အာရခတံပတ္တာထိမ့်သိမ်းဆောင်ရှောက်မှုရှိရမယ်။လောကမှာစီးပွားဥစ္စာတွေနဲ့ငွေကြေးဘလောက်ပဲရှာနိုင်ပါစေထိမ့်သိမ်းမှုမရှိဘူးဆိုရင်စီးပွားဥစ္စာတိုးတက်တဲ့လောက်မတိုးတက်နိုင်ဘူး။အလုပ်လုပ်ပြီးရလာတဲ့ပစ္စည်းတွေကိုရေကြောက်မီးကြောက်ရန်သူမျိုး၅ပါးကြောက်မပြတ်စီအောင်အလေလွတ်မရှိအောင်တေချာထိမ့်သိမ်းဆောင်ရှောက်မှုကလည်းအရေးကြီးတဲ့အချက်ပါပဲ။နံပါတ်3လိုအပ်ချက်ကတော့ကလျာဏမေတ္တာလို့ခေါ်တဲ့မိတ်ဆွေကောင်းတွေရှိဖို့လိုပါတယ်။စီးပွားရေးနဲ့ပတ်သက်ပြီးကိုယ့်ကိုအကြံပေးမဲ့သူ၊ကိုယ့်ရဲ့စီးပွားရေးနဲ့ပတ်သက်ပြီးကြွမ်းကျင်တဲ့သူ၊အသိပညာရှိတဲ့သူ၊ကိုယ့်တဖို့တယ်မကြည့်ဘဲကိုယ့်ကိုကူညီမဲ့သူ၊ယုံကြည်ရတဲ့သူစားတဲ့ဒီလိုမိတ်ဆွေကောင်းတွေရှိဖို့အမတန်မှအရေးကြီးပါတယ်။ဒီနှစ်ခေတ်စီးပွားရေးလုပ်ငန်းမှာအောင်မြင်နေတဲ့သူတိုင်းမိတ်ဆွေကောင်းတွေရှိပါတယ်၊ဆရာသမားကောင်းတွေရှိကြပါတယ်။ကိုယ့်ရဲ့စူးစမ်းအားထုတ်မှုကြောင့်ပစ္စည်းဥစ္စာတွေရရှိလာမယ်၊ထိန်းထိန်းသိမ်းသိမ်းလည်းရှိမယ်၊စုဆောင်မှုလည်းရှိမယ်။ဒါပေမဲ့မိတ်ဆွေကောင်းမရှိဘူးဆိုရင်အဲ့ဒီပစ္စည်းတွေဟာတဲထဲရေးသွန်းတယ်လို့အသုံးအဖြုံနဲ့တခါတည်းပျက်စီးဆုံးရှုံးသွားနိုင်ပါတယ်။ဒါကြောင့်မိတ်ဆွေစီးပွားရေးလုပ်ငန်းမှာတိုးတက်ခြင်းနဲ့ဆိုရင်မိတ်ဆွေကောင်းကအရန်အရေးကြီးပါတယ်။ဒါကြောင့်မိတ်ဆွေအစိတ်အတော့လူတွေကိုမပေါင်းမိဖို့လိုပါတယ်။မိတ်ဆွေရဲ့စူးစမ်းခြင်းစိတ်မိတ်ဆွေရဲ့အောင်မြင်ခြင်းစိတ်တွေကိုဖြည့်ဆည်းမဲ့သူတွေနဲ့မပေါင်းသင့်ဖို့လည်းအရေးကြီးပါတယ်။နံပါတ်၄အချက်ကတမစီဝိတာ။ဒီအချက်ကစီးပွားရေးနဲ့ပတ်သက်ပြီးအရေးကြီးဆုံးအချက်တွေကတစ်ချက်ပဲဖြစ်ပါတယ်။ရလာတဲ့ပစ္စည်းဥစ္စာကိုထုတ်လုပ်လိုက်တဲ့ပစ္စည်းကိုရဲ့ဝင်ငွေထွက်ငွေနဲ့ပတ်သက်ပြီးစည်ရင်းစရာခက်ခဲမှမှထားဖို့လိုတယ်။ဝင်ငွေနဲ့ထွက်ငွေကိုအမြဲတမ်းမျှတအောင်စီမံတတ်ဖို့လိုတယ်။တမစီဝိတာဆိုတဲ့သဘောကဝင်ငွေနဲ့ထွက်ငွေကိုအမြဲတမ်းညှိပြီးသုံးဆွဲရတဲ့သဘောပါ။အဲ့ဒီဝင်ငွေနဲ့ထွက်ငွေကိုမျှတအောင်စီမံခန့်ခွဲမှုမပြုနိုင်ဘူးဆိုရင်မိတ်ဆွေစီးပွားတိုးတက်ဖို့မလွယ်ကူပါဘူး။ဒါမြတ်စွာဘုရားကလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကဟောကြားခဲ့တဲ့တရားပါ။ဒီကနေ့ခေတ်ထိလည်းအသုံးဝင်ပါတယ်။ကိုယ့်ရဲ့စီးပွားရေးမှာအောင်မြင်ခြင်းနဲ့ဆိုရင်နံပါတ်1စူးစမ်းအားထုတ်မှုရှိရမယ်။နံပါတ်2အလေအလွတ်မရှိအောင်ထိန်းသိမ်းရမယ်။နံပါတ်3မိကောင်းဆွေကောင်းရှိရမယ်။နံပါတ်4ဝင်ငွေနဲ့ထွက်ငွေကိုမျှများတတ်တတ်သုံးဆွဲတတ်ဖို့လိုပါတယ်။အားလုံးပဲဒီအချက်၄ချက်ကိုအသုံးပြုပြီးကိုယ့်ရဲ့လုပ်ငန်းကိုတိုးတက်အောင်စီမံခန့်ခွဲနိုင်ပါစေ။အားလုံးပဲဘဝတိုးတက်အောင်မြင်ပါစေလို့ဆုတောင်းပေးပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်။